ไลค์ด้วยสิยกให้เลยเดี๋ยวกูอ่ะนักการหลุดใครเนี่ยมัธยมหลุดเดียวใครนี่ยอมให้เนี่ยแล้วว่ามันชิดเจ้าตัวใส่ชั้นทองเนาะหลุดป่าเราวันหนอกันโดนตัดไหนมาถ้าเราว่ากันเอาพี่เอ็มมาเลยจะรู้ว่าชิดเจ้าตัวใครเนาะแล้วหลุดยุ่ยยุ่ยยอมหรือไม่ยอมอ๋อเองชิดเจ้าตัวใครเนาะหลุดป่าเราหลุดอะไรที่ยอมอันนี้น้องกับพี่น้องนี่เลยหลุดไม่เป็นแต่ที่อ่ะหลุดตัวแต่กูจะกูจะมากูกูหลุดเยอะเลยพนามี่เองมึงไม่ตุ้ยหรือชัวร์โอเคนี่พี่จะเอาของมึงแล้วตุ๊กยาบ่โอเคนี่ไม่แก่เลยนะก็တော့เอลิมาเชียเลยเอลิมาสาดิเอลิมาไม่แก่เนาะอันนี้ก็เลยไปเลยเอลิมาตังค์เงินซอซอยังโกซอซอยังโกอตากิระ2000บาทนี่บาเลยนี่ก็ดีเนี่ยญี่ปุ่นနိုင်ငံငါဆိုတင်သွင်းနေဘောเนาะကော့စမက်တစ်တွေကိုเอลิมาရောင်းပေးมาပါအဲရောင်းပေးမဲ့ခရီးတက်ကိုဟာချစ်ဆုံးကိုမိတ်ကနာနိုင်ငံပါမနေတို့ချက်ချဲ့လို့ကောင်းလားမင်းနဲ့ကြီးလည်းမများကိုလုံးပြောင်းနေခံတာလေဒါလက်လက်ဟောကြဘလို့ဘာလဲစပင်းမိတ်ကက်ကစားတာသူအကုန်လုတ်ပြလိုက်ရေလိုမှာပါလိုက်တွေပါလေဆိုလည်းဒီရန်ကုန်မှာရှင်းတော့သွားပြင်ပြတာလေကိုရှိမဲ့တာသိတယ်မလားဒီဟာတွေကကိုเนี่ยချက်ပြီးသားတွေဆိုတော့လေတော်ရေလက်ပါအောင်ဆိုဟုတ်ကဲဗောမလေးဟဲ့လဲချက်မင်းတို့မရောချက်ရတယ်ဟယ်လိုညီလေးဒါပြီလားနင်းလို့ရပြီလားဒါပြီဒါအေးပြီးရောเซลลี่อยู่ซอเตยอ่ะมะล่ะเซลลี่นี่ซอเลยไอ้โหลเว้ยว้ายป่วยว่ะลมแพ้โอเคตะเสร็จแล้วไม่เสร็จเลยเยลิมาอเมย์แล้วมันหมดอเมย์ซอแล้วโอเคอ้าวทิ้งดูอ้าวทิ้งดูตายวะมาเลยอ่ะจู่ๆมีเมียอ่ะตัวโหแต่แม้ทีนี้ก็เราจะไปตั้วออกมาเว้ยอเมย์โหลิงเนจาขึ้นนี่ดิลิงเนจาขึ้นนี่แล้วคุณเยลิมาเนี่ยอ้าเนี่ยจะอาตาจะดูเลยกูก็ตีเนี่ยตัวบลูลิงเนี่ยบลูล่ามั้ยตัวอะไรกูก็ตีအကောတော့ဘာလဲလက်ရဆိုဆိုရဲဂျုံလေးယုံကြည်ရယ်ကောင်းလဲကောင်းတယ်သဘင်ကစမိတ်ကက်ကအစုံပေါ့နော်အကောက तू နဲ့ကိုလိမ့်ပြီဆိုတာနဲ့အခုအကိုဆိုဘာဖက်စီရိုင်းဆိုဘာမှယူလာကြမှာမလားလူလာလဲ तू ကမကြိုက်ဘူး तू ကြိုက်တဲ့ပုံစံ तू လုံချင်တဲ့အနေထားကို तू ပြန်လုပ်တာဆိုတော့အဲ့တော့မယူလာဘူးဇော်ရှင်းရင်ကိုပြေဆုံးတယ်တော့ကိုမိပါဆိုတော့သဘင်ကအစပေါ့တာကိုဒီနေ့ဒီသဘင်လာဒီသဘင်မကြိုက်ဘူးဆိုတော့ तू ကလုံချင်တာလုပ်တယ်အဲ့တော့ကိုနဲ့လိုက်မဲ့သဘင်ပုံထုတ်ပြီးတယ်ကိုနဲ့လိုက်မဲ့ fancy तू ပဲရှာပြီးတယ် तू ပဲရွေးပြီးတယ်ဆိုတော့အဲ့တော့ယနေ့မှဇော်ရှင်းအားလုံးပြေဆုံးမလို့ဘူးဆိုပြီးဘာမှကိုမယူလာခဲ့လိုက်တော့သူချင်မှယနေ့မှခြေဆုံးပြုတ်ဝင်လိုက်တယ်အဲ့တော့မျက်နှာလေးထိုးပြလိုက်တယ်ခေါင်းလေးထိုးပြလိုက်တယ်BB your fancy data ကကုန်လုတ်ပေးတာတော့ဆိုတော့ရှင်ကုန်ပြည့်စုံပါတယ်ယနေ့မှာဘာမှဒါအခကျင်းွက်ကြည့်ပြီးတော့ယနေ့မှာကုညီတာမဟုတ်ဘူးအခကျင်းွက်ဒီဘာမှမပြဘဲနဲ့လည်းယနေ့မှာပတ်ပို့ပေးတာပါချက်ဆုံးอ่ะဒါပေါ့ဒါပေါ့ဟုတ်ကဲ့ပါဒါသူတွဲတာကြာပြီလားဟာကြာပြီကြာပြီကြာပြီယနေ့မှာလည်းသူနဲ့စပြီးတော့ယနေ့မှာသူ့ကိုတတိထားမိသွားတာယောက်ျားဟိယောက်ျားယောက်ျားဟိယောက်ျားဟုတ်တယ်စွမ်းစွမ်းနဲ့မူပြမပြောင်းရတာအမမူပြနဲ့လည်းကျွန်တော်တို့အခုတော့တိတ်မစင်းနေသေးဘူးအမအခုကတော့နည်းနည်းဟိုပေါ့6ခါစားပေါ့အရှင်ရကစားအချိန်မှာကိုလိုသွားတွေ့တယ်။သွားတွေ့တဲ့အချိန်မှာမမမူကြီးကမှဆိုမမူကြီးနဲ့ပါလာပြီးတော့ "तू ကခွီတာ။အဲ့ तू ခွီတာကိုကြည့်ပြီးသဘောကျတယ်။အဲယောက်ျားပုံစံနဲ့ပြောသွားတာပုံစံဆိုလို့ဘလာပြောပြီးတော့ကြည့်လေလောက်ဝင်သမိုင်းနဲ့မတူလား။ဒီနေ့တော့ဒါဒီစပင်းကဒီကိချိန်လိုက်လို့တော့တော့ဆိုဒီလိုစီးတာဆိုမတကယ်လောက်ဝင်သမား။အဲပွားကြီး။အဲ့တော့သူ့ကိုကြည့်ပြီးတော့ကိုကဘယ်လိုပြောဆိုတော့အကျန်းသဘောကျခဲ့ရတာလေ။ဒါဆိုသူ့ရဲ့ item လေးတွေလေးယူလေးသိမ်းလေးတွေဆိုသူ့ရဲ့ပါတယ်ဒါယနေ့မှရဲ့ဒါမိတ်ကက်အလှပြင်ပေးတယ်လို့ဖြစ်တယ်။လေယနေ့မှရဲ့ဒါလော့တီတော်ကီဆိုမနေ့ကတင်လိုက်တဲ့တစ်တော်လေးဆိုလေဒီသူ့ရဲ့တော်ကီကိုယူပြီးတော့ရေးလိုက်မှတင်လိုက်တယ်အဲတစ်တော်လေးလည်းပေါက်သွားတယ်အဲ့တော့သူ့ကိုဒီမနေ့ပဲကိုယ်ထိုင်ကဘာကြီးလို့ရှင်းရှင်းတော်ကီလို့ကျွန်မလို့ချစ်စရာကောင်းကျွန်မလို့ဘာဖြစ်လို့ညာပြီးတော့လုံးလိုက်ကျွန်မပေါက်သွားတယ်လို့ဆိုပြီးတော့ဘာကြီးကိုပျော်ပြားတယ်ဟုတ်ပါဒါဘယ်သူကကြည့်တယ်အသက်ကကြတော့ဟုတ်လားတစ်နှစ်တစ်နှစ်นั่นนี่นั่นนี่ตีเลยแต่ตักกูเราไม่ပြောอูเนาะไม่ပြောอูตักไปละเนี่ยเนาะเนี่ยกูยังไม่มาตีเด้อ่าอะแต่มึงเนี่ยโดแท้2นาทีตีเด้อ2นาทีถ้าขอเราก็กูไปกูไปแท้กูเนาะถ้าแต่กวยเล็กเอาละไปขอเลยกูก็ไม่ขอซะซะเราขอกูยังไม่กวยเล็กเอาละไปขอเลยว่าแต่ตูอุซออุซอเนี่ยเนี่ยขอนะนึกจูนี่ดูดิไม่อุซออุซอขอนะเนี่ยแซนตะเป้เนี่ยอะอุซออุซอขอเนี่ยอารมณ์อุซอขึ้นบ่วะ
ဒါမဲ့အခုလေတခါကြောင့်ရှင်ရယ် तू အားရိုက်လိုက်တယ်ဒါမဲ့ဂျန်နီမှသွားတဲ့နေရာတိုင်းတော့မလိုက်ဘူးဆိုတော့မရှိပါဘူးလိုက်ပေးတယ်ဒါမြေတာတရားတစ်ခုပါပဲဘာလို့ तू နဲ့ तू နဲ့တယောက်တယောက်ကဒါ तू ဆိုလဲအခုချိန်မှာ तू ဒါသူ့တန်းလေးနဲ့ तू ရှိနေတယ်ပါ तू ဆိုဒီမိတ်ကတကလေးကိုအများကြီးပေးရမှာလေဒါမဲ့ကိုလည်းအများကြီးမရဘူးဆိုတော့လေတိတဲ့အတွက်ကို तू ကလည်းကိုပေါ့နားလေတယ်ပေါင်းလာတာလည်းတော်တော်ကြာပြီနော်ဥစ္စာလည်းနော်အဲ့တော့တော်တော်ကြာပြီဆိုတော့တယောက်တယောက်ကတော့ဒါညီကိုလေးလိုတငယ်ချင်းလေးလိုနော်ညီမလေးလိုအပေါင်းမီလေးလိုအပေါင်းကိုအမေစလဲမဟုတ်မမမပေါ့နော်အဲ့တော့ကိုအဖေယူလဲသူ့အဖေလဲရှိအဖေယူလဲကြိတ်ကြိတ်သွားအဲ့လိုမျိုးပေါ့နော်နော်အဲ့တော့ဘာပဲဖြစ်ဖြစ်ဒီမကြမ်းကောင်းကြီးတော့မကြမ်းပါဘူးဇာစတာပါနော်ပြန်ပြီးတော့ညီကုန်းတန်းတော့ဆိုးတော့အဲ့လိုမျိုးပေါ့တောင်တက်ကဆိုးတိုင်မင်းကောင်းတိုင်မင်းလည်းရှိတယ်ညီလေးမမှာအခက်ခဲလေးရှိတယ်တိုင်မင်းဇာရှိနေသူ့လာတိုင်မင်းလည်းပြောကြရှိနေသူ့လာတိုင်မင်းပြောတယ်အာဒါလေးတည်းရှိတောင်တက်ကတော့နိမ့်နိမ့်နိုင်နိုင်လုပ်တယ်ဒါပေမဲ့စိတ်ဆိုးစိတ်ကောက်တခုရှိတယ်ဥစ္စာကြောင့်ဒါမှတခုကောင်းတယ်နော်စိတ်ဆိုးစိတ်ကောက်တာမရှိခဲ့ဘူးကျွန်တော်ညောင်အဲ့ဒီတခုတော့ရှိတယ်အာသူ့ဒါလေးရှိတယ်ဆိုရောဥစ္စာရဲ့ကျွန်တော်အများကြီးတော့မဟုတ်ဘူးရောဒါလေးဆိုမယူဘူးပတ်စံစားမယူဘာလို့ပြောမှလဲနင်းတာလေအဲ့လိုမျိုးလေးပေါ့သူကိုပေါ့နားလည်ကမဟုတ်ဘူးတခါကျရင်လည်းကိုကတခါကျရင်ကိုအများကြီးရမယ်ဥစ္စာဒါလေးတော့မယူပြန်ပြန်ပြေးတယ်အဲ့တော့တူးစေတနာတူးမြတ်တာလေသူကိုပေါ်မှာကောင်းခဲ့တာရှိတယ်ကိုလည်းသူ့ကိုဘာပြန်လုပ်ပေးရမလဲပဲစဉ်းစားတယ်လေတောင်းကြောက်ကအပေးယူလေးပေါ့နော်တူးစေတနာတူးမြတ်တာဆိုမြတ်တာတရားဒီချိန်မှာဟိုတကယ်ပါတယ်အဲ့တော့သူ့မြတ်တာကိုပေးလို့ကိုမြတ်တာလည်းသူရှိတယ်လေယူတော့အဲ့တော့ငိမ့်မောက်ငိမ့်မောက်လို့တားမိညောက်ကမြတ်တာချင်းပဲဖလှယ်ပါတယ်ဟုတ်တယ်အမလေးเนี่ยป่ะตัวเนี่ยคนเนี่ย ID8 เป๋นตัวไอ้กว่าที่ ID8 อ่าเออแกก็ไม่กล้าว่ะเออรอยัดดูเป๋นเนาะเนี่ยป่ะแล้วตัวพี่เราปีได้โอเคแล้วก็จะนู่นแนวมาเลยสว่าตองนี้มาตองนี้มาป่วยๆด้วยตัวนี้มาทะเทไลท์สิว่ะตัวของมากะนั้นตั้วไปสุดแล้วกูတယောက်အတူထိုင်တာဒီလိုထိုင်တော့ပြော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 ဘာပြောဆိုပြောလို့မကုန်မကုန်တော့သူအတူနဲ့အတူပါလာတယ်ရေလေးမှတင်းတင်းမိတ်ကက်ဆရာကြီးရှိနေကိုလေးတောက်တာအောင်ပြီးကြည့်နေတယ်သူတို့ကအမှန်တော့သူကမတော့မုံလို့မဟုတ်ဘူးမှုေဖို့မှုေဖို့မှုေဖို့ဆိုတော့တနေ့လဲကြာလဲကြာအတူပြောနောက်ပိုင်းကျတော့ကျွန်တော်ညောစကားပြောနေပုံရိုက်ပြီးတော့ရော့နင်းတို့ယောက်ကညာနေတာနင်းတို့ယောက်ကဘာလဲဆိုတော့အမေခံရတယ်အမှန်တော့ဒီညီမချင်းတွေဝေစားမြန်စားတယ်နော်လူစားလိုပါပါ။အော်လူစားလို့မစားပါဘူး။ဒါလည်းမသိဘူး။အလင်းတက်။မင်းမင်းစားမင်းမင်းစားမင်းမင်းစားပြီးဝါမင်းမင်းစား။မင်းစားပြီးမင်းမင်းစားအဲ့လိုပြောင်းပြောင်းခွန့်ကြည့်တာရှိတယ်။ဟုတ်ကဲ့။ဒီကွာ။မဟုတ်မကျဆောင်တဲ့ကစားတော့ဒီလိုမျိုးဟုတ်တယ်။မြတ်တော်မူတိုင်မလေးအဲ့မျက်ခုံကြီးရဲ့လေးနေတယ်လို့လို့အဲ့လိုဘလို့ရောပြည့်ဒီမျက်နှာကြီးရဲ့အစီခဏနာအိုက်တဲ့ရသည်ဆိုပို့ဆိုးတယ်။ဒါမှခုချိန်တော့လေနေသားကြပါပါပြီ။ဒီမိတ်ကက်လိန်ရတာကိုပဲကိုကိုကိုယုံကြည်မှုရှိတော့ကိုအလားမိတ်ကက်နဲ့မှကြွားသွားတယ်လို့ပဲ။အလိုကြွားသွားတယ်မိတ်ကမရှိဘူးဆိုရင်ရေလေးမမဟုတ်ဘူးမိတ်ကရှိမှရေလေးမပေါ့ရေလေးမလားမိတ်ကရှိမှပိုပြည့်စုံတယ်ပေါ့ရေလေးမနဲ့မိတ်ကမိတ်ကနဲ့ရေလေးမဆိုတော့တွဲရက်ဆိုတော့သိစေချင်ပါဟုတ်ကဲ့ဒီ site ကအဲ့ဒါ site ကအရေလေးမ site ပဲဟုတ်ကဲ့လေတက်ကဲခုနှစ်ပြက်ထပ်ထားတာဟုတ်ကဲ့အဲ့လောက်မှသူ့မျက်လုံးကအတော်ပဲပြတ်သွားတာတက်ပြီးတဲ့မျက်တောင်လေးတွေရေလေးမတိမ့်တိမ့်ထားတယ်လေဒါပဲပြန်ရောက်စားမလို့ရေလေးမတက်ကဲပြီးစပြန်ရောက်စားမယ်အကြည့်ဆုံးပဲနော်အဓိကကိုရေလေးမမျက်လုံးပဲလေသိရမလားသူအဲ့အဓိကအမျက်လုံးပဲမျက်လုံးမျိုးနည်းနည်းလေးတကြဲလေးဖြစ်အောင်ကအဲ့လိုလုပ်ပေးရတာအနေမှာဟုတ်တယ်ညင်ကြီးမရှိဘူးအဲ့တော့သူပေါ်လိုက်ကျမျက်လုံးကိုလှောက်ပေါ်သွားတာသူမျက်လုံးကအဲ့တော့ဝိုင်းညာရုပ်ရည်လေးမှလို့ပြပြကြရမလားပြင်လိုက်ဝါဝန်းရွှေနဲ့တူလို့ဆိုတော့ဒီခံစားရကလေးတွေမှအဲ့လိုမျိုးခံစားရတယ်ဆိုတော့အခုပြောသလိုပေါ့စောစောပြောသလိုလေအခုအနေဝါကိုချက်တယ်အနေဝါကိုလည်းတကယ်ကိုကြိုက်တာငငယ်လေးကဘဲဦးမားတို့တောင်တောင်ကြီးတဲ့အသေးတို့အဲ့လိုပါလေဥစုမတို့ဆိုရေလိမအရင်ကြိုက်ခဲ့တာလေအဲ့ဒီကနောက်ပြီးအနိဝါကာလီလေးအဲ့ဒီလာခဲ့တယ်ဟိုတော့မဲမင်းကြီးပါအရင်ကြိုက်တာတကယ်ကိုပြောရပါအဲ့ဒါကြိုက်တော့အနိဝါနှခမ်းလေးရေရေလိမတုတ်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 ဆိုတော့တကယ်ကိုချက်တာအဲ့ဒါချက်တော့အခုလိုလိမ့်လိုက်တော့လေအနိဝါနဲ့တူတယ်ဆိုတော့လာဘယ်လိုပြောမလဲဘဝကြီးတစ်ခုပေါ့နော်အဲ့ဒါအဲ့တော့ဘာလို့အကယ်ဒမီနီနဲ့တူတယ်ဆိုတော့ရေလိမအကုန်ကြီးပါလေကြိတ်လဲကြိတ်နဲ့ပြောလဲပြောတယ်အဲ့တော့ဘာလဲဖြစ်ဖြစ်လိမ့်ပြီးတဲ့တူတယ်ကျေးဇူးတင်ပါတယ်โอเคล่าได้คือปูบี้ล่าเอาปิดနိုင်တာသူပြောက်ပဲရှိဟုတ်ပါတယ်သွားล่าတယ်ဆိုတော့လေသူလိုလေမိကတ်နေလေးမျိုးသွားအားလုံးဆိုပြီးတော့တက်ပဲငောင်းဝင်လိုက်ပြီဆိုမိမက်သွေးတွေကြွားသွားတယ်မိမက်ခေါ်တယ်အဲ့ဒါကိုလုံးမှနေမိမက်သွေးက99သတ္တမ99ဖြစ်သွားတော့တော့ကြောင်ကြားသွေးကတစ်ပဲရှိတယ်မိကတ်လေးမျိုးမိမက်သွေးက99သတ္တမ99အပေါ်သွေး99အောက်သွေး99အဲ့ဒါပြန်လည်းမခေါ်ဘူးဒါပဲပြည့်နေတယ်အချင်းရတော့ရေလိမအေးဆေးပါပဲဒါသူတင်ပြီးတဲ့တိုင်းပါဟာကြက်သူပြန်မေးရတယ်အဲ့ဒီအချက်ကအတီလားအညီလားဆိုတာမေးရသေးတယ်
ဘာဘူးတော့ဘိုင်းတော့ဘယ်လိုပြောမလဲဒီထဲမှာမချစ်ချင်တော့အချက်ကိုကြောက်နေနော်ဟုတ်တာအဲ့ဒါဟုတ်တယ်အချက်ကြောက်နေဟုတ်တယ်ဒီထဲမှာဒီပညာရှင်တွေတခုတခုပြန်ပြောတာအချင်းချင်းမှကန်ဆိုးတယ်ကန်ကောင်းတဲ့လူနဲ့ဒါဟိုသူများဟိုဘာညာပုတ်ခတ်တာပေါ့ဘူးနော်ဟိုခန်းစားရတာချင်းနဲ့တူတူပဲဒါပေမဲ့တို့မင်းသားဆိုလဲမင်းသားမင်းမင်းကြီးအလျောက်ကိုလိုတဲ့ဇက်ဖို့ဆိုတော့အချင်းချင်းမှကန်ဆိုးနားလည်းမပေးနိုင်တဲ့လူကနင်းနားလည်းမမပေးနိုင်လို့လဲကိုဝေးကြတာပေါ့နော်၊ကွဲကြပြဲကြတာထားပါပဲ။အဲ့တော့အဓိကပြစ်မတင်ပါဘူး။ကိုဒီဝါဒနာကိုစွန့်မစွန့်လို့နိုင်တဲ့ွေအခြေရကံကောင်းတယ်။အဲ့တော့ယနေ့မှလည်းတက်ရွေပိုင်ချရတယ်။အခြေကိုကိုယ်ကိုယ်ရမယ်ရွေမဟုတ်တော့ဘူးလေနော်။စေသားစုကိုဖတ်ရမယ်ရွေတရားဘာဝနာပွားများမယ်ရွေရောက်လာပြီဆိုတော့အခြေဘက်ကိုတော့ယနေ့မှပြန်မလှည့်ကြတော့ဘူး။ပြန်ပါဘူး။လှည့်ပါဦး။လည်းမဆဲကမိုက်လေးလေးအပြူဝင်သွားမရမဖေးရှင်ကိုကြီးရဲ့နေမှာဝင်လာရင်ကိုကြီးရထွက်သွားမှာအိုက်ဖြစ်သွားတော့ပြင်သွားပြီဆိုတော့မအိုက်ဖြစ်သွားတော့အဲ့လိုအမှားမဟုတ်သူရဲ့နေမှာပြင်ရတော့စိတ်ချမ်းသာတယ်လေနှစ်ယောက်သားစကားပြောနေအဲ့လိုလေးပြောလိုက်ဆိုလိုက်လင်းလိုက်ချဲလိုက်ဘာအတွက်အလုပ်လေးတွေကဘလို့ရှိတယ်တိုင်မြင်လိုက်ပေါ့အဲ့လိုမျိုးပေါ့တောင်းတဲ့တပ်ပါဒါပဲကျွန်တော်တော့အုံစံပြေဘူးရန်နမရှုပ်ဘူးကျွန်တော်တို့ဟဲ့အလုပ်ကတော့ဘလို့အဆင်ပြေတာဒါတော့လိုရှိတယ်တခါကျတော့ဒီကြောင်လည်းဒါလေးတို့ဝစ်ချင်တယ်တို့ချင်မယ်ဆိုတော့အဲ့ဒါကွာချေပြတာနေဦးခါကျသူ့အပြင်ကသူလာတဲ့ဟာကျရင်စိတ်တိုင်းမကြပြန်ဘူးသမီးတို့ကဖဲဖဲပဲကိုကလည်းကိုရှိတဲ့ဟာတွေကောက်စင်တယ်သွားတော့ပြောတာတိုင်းပဲဒီနေ့မှဝိမဲ့ဝစ်စားပဲယူလာတော့ဒီကလော့ကလဲလေးတွေတော့ fancy လေးတွေသပင်းဖုံးဖွဲ့ဖို့ကိစ္စသူ့ပဲတောင်းလို့ဘာမှမယူလာတော့ဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရန်ကုန်မှာရှိတော့သွားလို့ပြေးတူပါတယ်အဲ့လိုမျိုးနေရီကလည်းကြတော့မန္တရမန္တရပဲသွားတော့မန္တရမကစ်ဆန်ပဲနေပြီးလိုက်တယ်လေเนี่ยအခုလေးပြစီပြီးတော့အားပေးကြပါလို့လိုက်နေတယ်။ဒီနေ့မှလည်းလိုက်နေတယ်အခုလိုက်နေတယ်ယနေ့မှဈေးရောက်ထားတယ်။ယနေ့မှအခုအထာစကားလေးနဲ့ယနေ့မှပြောတာဟုတ်အနောက်ကလေးလုတ်ပြီးတော့သူကပြန်ပြေးတာအဲ့တတော်လေးလည်းပေါ့နေတယ်။အဲဒီအဝကားရောင်ကောင်းလေးတော့ကပါတယ်ဆိုရင်ညအဝောင်းလေးလာပါတယ်ဆိုရင်အဲ့လိုမျိုးပေါ့တတော်မှာ။အော်ကမ်စော်ကီယာအော်ကောင်းပြောကိုချောက်ကပါတယ်လို့ပြောတယ်။အော် MC ကအောင်ပြည့်ဟိုးတဲ့ချက်ပါတယ်တဲ့။အဲ့လိုပါတော့လည်းအဲ့လိုအနောက်လေးနဲ့သွားခဲ့တာလေပျော်ကုတ်ကုတ်ကောင်းပါလေနော်ပျော်ဖို့ကောင်းပါလေတဲ့အခုပြောနေတာအော်ကောင်ပျော်ကိကိုရော့ကိုက်ရော့ကူမလားအော်ကောင်မြင့်ရရင်ယူမလားယူချင်ပါရော့ကူပါပဲယူပါပဲအဲ့လိုလေးပေါ့နော်ဟုတ်ကဲ့ကျေးဇူးအားလုံးပဲမင်္ဂလာပါနော်ကျေးဇူးတင်ပါတယ်ယလီမာတို့ဒါယလီမာကိုအမြင်ယလီမာအနော်တန်ခံပြီးလိမ့်ပြီးတဲ့ယလီမာရဲ့မိတ်ကက်ဆေယာနော်ဇော်ရန်ကုန်မှာခေါ်ပါတယ်နော်တာကီဇာထူပါယုံဆယ်လန်းထိပ်မှာဇော်ရန်ကုန်ဆိုမသိတယ်လည်းမရှိ traffic ဆိုတဲ့နာမည်တွေရှိတယ်နော်သူနာမည်အဲ့ဒါမိတ်ဆက်ပေးပါတယ်ကျေးဇူးတင်အားလုံးကိုစိတ်နှပြကျမ်းမာပါချမ်းသာကြချမ်းသာပါစီဒီကာလာကြီးမှာနော်စိတ်မွန်းချက်နေတဲ့သူတွေအားလုံးနော်လုံးတမြကြိုင်မြကြံ့တမြလည်းအောင်မြင်ပါစီဒီကာလာကြီးလွန်မြောက်သွားရင်လည်းအတက်ရှူရတဲ့ဆရာမင်းတို့ပါစီအလုတ်ကိုင်နေအဆင်ပြေပါစီလို့ယနေ့မှဆုတောင်းပေးပါရနော်ဒီမှာဥစ္စာလေးကြဟုတ်ဩကျေးဇူးတင်ပါတယ်ဆရာအားလုံးစိတ်ချမ်းသာခြင်းကိုယ်ကြံပါခြင်းပြည့်စုံပါစေလို့ဒီကလိုင်းမှာအားလုံးယောဂပရရီကင်းဝေးကြပါစေလို့စိပွားသက်လာပါများနဲ့ဒီလားကဲလို့တိုးတက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီမှာညစ်တယ်ပါလေမဗီတလိုက်ပြီ။ကိုလာလာပါ